Rama Uswa Yati Jesus of Shimamale Pawan Nichen Tatana Nitiabi Jesus of Shimamwe Ijimala de Puego Layo Pawan Fotwe Kanichen Kriya Pecho Madam Tanson is a general mural, he called it two Jisuti Shimajao, Sergi, and Lavenda Salune, do Tamshi Poco, Angole, to Jisuti Jao, of the General Niche, the Mai, go, a name, young Lechilan Association. The town she has set down for it. Siaji Adonia Justin Yango Second Dania Gang Sabima Sati Tana Bukela The town Shia Nas and a Kuni to the song in Gala Dodrima Shanti Nani Shanti Nadrima Shijale Lumio Di Dio Tatana Pupo Leja America Nichin Tana Pressio Yita before Kevin Chipale. To song being Yamaja Nani Lama Sergi Bispine Yala, Dimension in a Gumajal Mene Tanguma Chichadima Tatana Puyin Emma Lake Theological Seminary Jansan Jamule to Punakeva. At Jansan Jama, Paying Lumio, Bamalumio, Shan Yogasa. တက်ရောက်ခဲ့တဲ့တမိုင်းအထောက်အထားကိုတွေ့ရပါတယ်။ဆိုတော့မြေပြမှာရှိတဲ့လူမျိုးကိုပဲတဏ္ဍာပြုလို့မဟုတ်ဘူး။ယူနာတောင်ပိုင်းကိုလည်းကျိုးစားမှတဏ္ဍာပြုလို့တောင်ပေါ်တိုင်းသားကိုတဏ္ဍာပြုဖို့အတွက်ကျိုင်းတုံမြို့မှာကတကယ်နေရာကောင်းတစ်ခုဖြစ်တယ်လို့တောင်ပေါ်တိုင်းသားတွေကိုတဏ္ဍာပြုဖို့အတွက်ကျိုင်းတုံမြို့မှာရုံးစိုက်ဖို့အတွက်တစ်အခြေအနေမတင်တော်တာမလို့တင့်တော်တဲ့နေရာတနည်းအားဖြင့်ကြည့်မယ်ဆိုလို့ရှိရင် social security ကောင်းတဲ့နေရာဒီနေရာဒေသကိုတို့လေ့လာပါနော်သူတို့ဒီဟာမလေ့လာခင်မှာဒီဟာဆွေးနွေးတဲ့အချိန်မှာ1916ခုနှစ်မှာဆရာကြီး Telford ရောက်လာပြီးသားဖြစ်တယ်လေ့လာတယ်ပြီးတော့ဆရာကြီး Telford ဒီမှာလာပြီးမှလေ့လာပြီးမှစိုက်ပျိုးရေးသူ့ရဲ့တမြေအတွက်သူကအဓိကထားသလိုတစ်ဖက်ကနေပညာရေးတစ်ဖက်ကနေဥဝင်ကရိတာသနာအတွက်ဘက်ဆုံးလုံနိုင်ဖို့အတွက်လုပ်ခဲ့တာမလို့ယနေ့ဆိုလို့ရှိရင်နိရှင်တနာဤပါဝိုင်းမြေမှာလုပ်ခဲ့တာနေ့တရာရှိပါပြီဆိုတော့လောက်လူမျိုးပဲမဟုတ်ပဲနဲ့အခါလူမျိုးဝလူမျိုးကအစတောင်ပေါ်တိုင်းသားတွေအားလုံးအတွက်အဘောက်ချမ်းအခန်းကြီးစနစ်အငယ်3မှာပြောထားတဲ့အတိုင်း blessing to the nation လို့ပြောတဲ့နေရာမှာဤနေရာဒေသကိုလည်းဤနေရာကိုလည်းအသုံးပြုခဲ့တယ်ဆိုတဲ့ဟာကကျွန်တော်တွေ့ရပါတယ်ကြီးမားသောသာသနာပြုတွေရဲ့အမြင်ကြီးမှုကြောင့်စက္ကမှုကြောင့်လောက်လူမျိုးအခါလူမျိုးဝလူမျိုးနဲ့တောင်ပေါ်တိုင်းသားများဆွမ်းမကြံဘုရားခင်ရဲ့တည်ကောင်းကြားပြောနိုင်ဖို့အတွက်တနည်းအားဖြင့်မဖွင့်ဖြိုးတဲ့ကျွန်တော်တို့လူမျိုးတွေအားလုံးဖွင့်ဖြိုးနိုင်တဲ့ဖို့အတွက်ဘုရားခင်အသုံးပြုခဲ့ပါတယ်အရန်လဲကျေးဇူးတင်ပါတယ်ဘောနော်ကျွန်တော်တို့မိသားစုကိုယ်တိုင်းကိုခံရမယ်ဆိုလို့ရှိရင်ဒီမြေနဲ့ကျွန်တော်တို့ကျေးဇူးမကင်ဘူးဘာလို့လဲဆိုတော့ကျွန်တော်ရဲ့ဇာတိကနောင်တယ်ဖြစ်တယ်ဒီကနေ9မိုင်လောက်ပဲဝေးပါတယ်ဟိုဘက်တောင်မှာဆိုတော့ကျွန်တော်အကိုအားပေါ်အကြီးဆုံးကျွန်တော်ညီကို9ယောက်လက်ရှိ9ယောက်ရှိပါတယ်ကျွန်တော်ကတော့ဂျားထဲမှာကျွန်တော်အထက်က4ယောက်ကျွန်တော်အောက်က4ယောက်ရှိပါတယ်ကျွန်တော်ကိုအားပေါ်ပြီးတော့လက်မီပြီးတော့ဒီအခါဆရာဝန်ဒေါက်တာလရှိသူတို့အစဒီနေရာမှာသူတို့ကျောင်းတက်ခဲ့ပါအခုအကြီးဆုံးကတော့9တန်းအကြီးအမကတော့4တန်းဒီတဲမှာအလုံးကျောင်းမှာတက်ခဲ့တာမလို့ကျွန်တော်တို့ညီကိုတွေကကိုရဲ့လမ်းပြမှုအဖေမေရဲ့လမ်းပြမှုကြောင့်ပညာတတ်တွေတခွေးရတာတနည်းအားဖြင့်ကြည့်မယ်ဆိုလို့ရှိရင်လောင်လေကျောင်းရဲ့ဂျေစုရှိသူတို့ဒီပါဝင်မြေရဲ့ပညာရေးဂျေစုကကျွန်တော်တို့မိသားစုပေါ်လုံးဝရှိပါတယ်ဆိုတဲ့ဟာကိုကျွန်တော်တို့ဝန်ခံပါတယ်ရှိခိုင်မြဲခြင်းယုံကြည်မြဲမြံခြင်းလို့ဆိုတဲ့အချိန်မှာ
စောက်မျောစောက်ဆိုင်နေတဲ့ယုံကြည်သူမဖြစ်ဖို့အရေးကြီးပါတယ်ခရစ်တော်ကိုယ်တိုင်တည်တာလိုက်မြို့လိုက်ကြီးတော်တည်တာလိုက်သွားရောက်ပြီးမှတာတနာပြုခဲ့ပါတယ်ယုံကြည်သူများတိုးဖွာလာပါတယ်တိုးဖွာလာရင်လည်းတတိကောင်းများစွာဝေငှခဲ့တယ်ဆိုတော့ကျွန်တော်တွေ့ရပါတယ်ယုံကြည်သူခိုင်တဲ့ခံအောင်ဆောင်ရွက်ခဲ့ပါတယ်။ဓမ္မဟောင်းကျမ်းကိုကျွန်တော်တို့ကြည့်တဲ့အချိန်မှာဘုရားသခင်ကဘုရားသခင်ရဲ့ဘုန်းတော်တင်ရှားလာစေရန်မောရှေကိုဣသရေလလူမျိုးကိုဦးဆောင်စေပြီးမှအဲဂုတ္တုပြည်ကနေထွက်ခွာလာစေပြီးပင်လယ်ရဲ့အရှိတ်ဖက်ဘာလစေတုံဆိုတဲ့နေရာမှာတတ်ချစေပါတယ်။တစ်ဖက်ကဘုရားသခင်ကအဲဂုတ္တုစစ်သားတွေအတဲအတန်လိုက်လာနေတယ်ဆိုတဲ့ဟာကလည်းသူတည်ထားပြီးသားမြင်ထားပြီးသားဖြစ်တယ်။ဒါပေမဲ့ဤနေရာမှာဣသရေလလူမျိုးတွေရဲ့အမြင်မှာနီးတဲ့အရာကိုဝေးသွားစေဖို့ပြင်လေကိုတစ်ဖက်တော့ပြင်လေကိုဖြတ်သွားလို့မရဘူးပြင်လေကန်းစားနာမှာသူတို့အသက်ချက်နေတော့ဟိုဖက်ကိုဖြတ်လို့မရဘူးဝေးနေတယ်ဝေးနေတဲ့အရာကိုနီးအောင်ဘုရားသခင်ပြုခဲ့တယ်ဆိုတဲ့ဟာကိုတွေ့ရပါတယ်ခဏခဏစကားများလာပြီးတွေ့ရတယ်ကျွန်တော်တို့အခါတင်းတော်မှာဆိုလို့ရှိရင်ဒီနေရာကိုကောင်းအောင်ကိုယ့်နေရာကိုကောင်းမတည်တဲ့အချိန်မှာပြဿနာတွေထွက်လာတတ်ပါတယ်ကျွန်တော်တို့လည်းစီဝေးတွေလောက်တယ်အဖွဲ့ချုပ်စီဝေးတွေလောက်ပါတယ်ရှင်ပေါလုကတော့ယုံကြည်သူတွေကိုကွင်းကွင်းကွက်ကွက်ထောက်ပြပါတယ်ဒါပေမဲ့ကျွန်တော်တို့မှာတစ်ခါအားနာလိုက်ရှိတယ်အားနာတဲ့အချိန်မှာမာတဲ့လူကိုပြီးခံတဲ့ပြီးခံခိုင်းတယ်မာတဲ့လူကိုအပြစ်ဆုံးမခြင်းကိုကျွန်တော်တို့မပြုတ်တဲ့အချိန်မှာမာတဲ့လူကစိတ်ကြီးဝင်လာမှတွားမဲ့ခီးမှာအစမပြေမှုတွေဖြစ်လာတတ်ပါတယ်ဒါကြောင့်တမန်တရားနဲ့ညီပြီးမှမိတ္တဝချင်းခံပြီးမှမာတဲ့လူကိုလည်းဆုံးမရမှာဖြစ်ပါတယ်ရှင်ဘောဓုကတော့အိဖက်အတင်းတော်ကိုခရစ်တော်ရဲ့နောက်လိုက်တဲ့အချိန်မှာတိစ္ဆာပါရမီဖြောက်မှခြင်းပါရမီယုံကြည်ခြင်းကယ်တင်ခြင်းပါရမီနှုတ်ကပတော်ကိုလေ့လာခြင်းစွတောင်းခြင်းခွန်အားဖြင့်ဧဝံဂေလိတရားကိုဟောကြားတည်ခံရန်အားပေးခဲ့တာကိုတွေ့ရပါတယ်ခိုင်ခန့်မှုပြန်လေခွန်အားဖြစ်တည်မှုအပြင်ထိုးစစ်ဖြစ်တဲ့ဧဝံဂေလိတရားနဲ့အတူဖျားနဲ့အမြဲခွန်အားယူပြီးမှတွားနိုင်ဖို့အတွက်စွတောင်းခြင်းနဲ့အရာအရေးကြီးကြောင်းသူအားပေးထားတော့တွေ့ရပါတယ်ယနေ့အတင်းတော်များရင်ဆိုင်ရတဲ့အခက်အခဲကတော့စိုးရုပ်တဲ့ကာလဖြစ်ပါတယ်ဖက်ဖက်မှာစိုးရုပ်နေတဲ့အချိန်ဖြစ်ပါတယ်ဤဖက်အခန်းကြီး6ငယ်73မှာထို့ကြောင့်ခေရင်စိုးရုပ်တော်နေ့ရက်ကာလ၌စီးတားနိုင်တဲ့ဖြစ်ကိစ္စအလုံးစုံတို့ကိုပြီးစီး၍ခံရနိုင်မည်အကြောင်းဘုရားသခင်ပြင်ဆင်တော်မူသောလက်နက်ဆောင်ကိုယူဆောင်ကြလောဟုဆိုထားပါတယ်ကျွန်တော်တို့ယုံကြည်သူတွေကလည်းနေ့စဉ်ကြိုက်ခံလာအောင်တန်မာလာအောင်နှုတ်ပါတော်ကိုအမြဲတမ်းလေ့လာပြီးမှကျွန်တော်တို့သွားမှာဖြစ်ပါတယ်ရှင်ပေါလုရေးခဲ့တဲ့ကောတဲ့ဩဝါဒစာထဲမှာအဲ့ဒီအချိန်မှာသူတို့ရင်ဆိုင်နေရတဲ့အကြီးဆုံးပြဿနာကတော့ Gnostic ဖြစ်ပါတယ်ဘုရားကိုလည်းယုံတယ်ပြီးတော့ယူဒဘာသာကိုတွေးခေါ်လဲပါတယ်ဒရဏိကတွေးခေါ်လဲပါတယ်ဒါနဲ့ခရစ်တော်ကိုဖန်ဆင်းခံပြီးဖန်ဆင်းရှင်မဟုတ်ဘဲနဲ့ဖန်ဆင်းခံပြီးသူတို့တုံတင်နေခြင်းဖြစ်ပါတယ်အတင်းတော်ကိုကြီးမားစွာထုံးနေနေတဲ့အခြင်းဖြစ်ပါတယ်ဒါပေမဲ့ရှင်ဘောလုကသူကောင်းစွာတုံနေဆုံးမခဲ့တယ်လို့ကျွန်တော်တို့ကိုဘုရားသခင်ခေါ်ခြင်းကမြက်ကမ်းယုံကြည်ခြင်းမျိုးဖြစ်စေရန်ခေါ်ခြင်းမဟုတ်ပါဘူးနှုတ်ကပတော်ကအမြဲလေ့လာစေလိုပါတယ်တိမောသေဩဝါဒစာအခန်းကြီး1အငယ်တိမောသေဩဝါဒစာပထမစာဆောင်အခန်းကြီး4အငယ်16မှာကိုလည်းဆုံးမဩဝါဒကို၎င်းတတိပြု၍အမြဲတည်နေလောထို့တို့ပြုလျင်ကို၎င်းနားထောင်သူတို့၎င်းကဲတည်နေမည်ရန်သူကတော့နီးတဲ့ထက်နီးလာတယ်ရန်သူရာကိုကြောက်ပြီးမှအောင်ကိုကြောက်ပါတယ်ဒါပေမဲ့ရန်သူမရောက်လာခင်မှာဘုရားသခင်ကမောရှေကိုပြောခဲ့တဲ့မျိုးမောရှေကိုယ်တိုင်ကလည်းဣတိလလူမျိုးကိုဘာခွန်အားပေးတယ်လဲဆိုတော့မစိုးရင်ငြိမ်ဥစွာရလိမ့်ချက်ထာဝရဘုရားသည်ယနေ့ပြတော်မူသောကယ်တင်ခြင်းကိုကြည့်ရှုလောတင်းတို့သည်ယနေ့မြင်ရသောအေဂုတုလူတို့ကိုနောက်တစ်ဖန်အလင်းမမြင်ရကြဟုဆိုခဲ့ပါတယ်
ဒါကြောင့်မလို့ထွေးမြောက်ရာအခန်းကြီး14အဆုံးနားမှာအဲ့ကလူစစ်သားတွေအားလုံးတည်ကြည်သွားတာကိုတွေ့ရပါတယ်သူတို့ဒုက္ခပေးတယ်ပေးလိမ့်မယ်လို့မြင်ခဲ့တဲ့နီးတဲ့အရာကဝေးသွားအောင်ဘုရားသခင်လှုပ်လိုက်ခြင်းဖြစ်ပါတယ်ယနေ့ကျွန်တော်တို့ယုံကြည်သူတွေလောကီမျက်လုံးနဲ့ကြည့်မယ်ဆိုရှင်ဗာမြင်ရမယ်ယုံကြည်သူတွေကအယံတနာဖို့ကောင်းပါလေအယံတနာဖို့ကောင်းပါလေလို့မြင်ကောင်းမြင်မှာဖြစ်ပါတယ်ကျွန်တော်တို့အမှုတော်ဆိုတဲ့အယံတနာဖို့ကောင်းပါလေလို့မြင်ကောင်းမြင်မှာဖြစ်ပါတယ်ဒီအမြင်ကကျမ်းစာရဲ့အထောက်အထားတေချာကျွန်တော်ကြည့်မယ်ဆိုရင်မားနေတာကိုတွေ့ရပါတယ်မားနေတာကိုတွေ့ရပါတယ်ဣတိယလူမျိုးတွေရဲ့မျက်လုံးမှာရန်သူတွေနီးလာတာကိုမြင်ပြီးမှကြောက်ရွံ့ပြီးမှဖိတ်ခဲ့တာရန်သူကိုလုံးဝမမြင်ရအောင်ဘုရားသခင်ပြုနိုင်ခဲ့ပါတယ်ကံတစ်ခက်ကိုတေချာရောက်မှအောင်မြင်ခြင်းချင်တန်းကိုသူတို့ရှောက်နိုင်ခဲ့ခြင်းဖြစ်ပါတယ်ပြောချင်တာကဘုရားသခင်ရဲ့မဆမှုကြောင့်အသားအစီးဖြစ်နေတဲ့ပြင်လေကသူတို့အတွက်ကြီးမားတဲ့အခွင့်အရေးဖြစ်ဘုရားသခင်ဖန်တီးခဲ့ခြင်းဖြစ်ပါတယ်ဒါကြောင့်မလို့ဒီလိုအခွင့်အရေးကိုရသွားခြင်းကဘုရားသခင်ရဲ့စကားကိုနာခံခြင်းနဲ့တိကျမှန်ကန်တဲ့ဆုံးဖြတ်ချက်ချနိုင်ခြင်းဖြစ်ပါတယ်ယနေ့ယုံကြည်သူဖခင်များအတင်းတော်ကောင်းဆောင်များမိသားစုဖခင်များကအစယုံကြည်သူအားလုံးတို့ကခုနဖတ်သွားတဲ့ကျမ်းကိုကြည့်မယ်ဆိုရှင်ယောရှုကဲ့သို့တိကျမှန်ကန်ပြတ်သားတဲ့ဆုံးဖြတ်ချက်ဖြစ်ခီးဆက်ရမှာဖြစ်တယ်ယောရှုကခန္ဓာပြိုဝင်တဲ့အချိန်မှာခန္ဓာပြည့်ရဲ့အဆွန်တကယ်ဘ ਹੁ ကျတဲ့နေရာမှာခံတပြီးတိဆောက်ထားတဲ့မြို့ကြီးဖြစ်တဲ့ယေရီခေါမြို့ကိုစတင်ပြီးမှခန္ဓာပြိုကိုတစ်ခုပြီးတစ်ခုတင်းပြီးမှနောက်အသက်ကြီးလာတဲ့အချိန်မှာဣတိလလူမျိုးရဲ့အကြီးအကဲတက်ကြီးသူတရားသူကြီးကအစရှေခင်မြို့ကိုအစည်းအဝေးထိုင်ပြီးမှပြောပါတယ်အဲ့မှာအရေးကြီးတဲ့စကားကိုသူပြောပါတယ်အပြတ်တဆုံးစကားကိုသူပြောပါတယ်ငါနိငါအင်တာဖြစ်နေထာဝရဘုရားကိုသာဝုပြုမည်ဟုဆိုလေတော့သူ့ရဲ့ပြတ်သားမှုကြောင့်သူ့ရဲ့နောက်ကိုဣတိလလူမျိုးတွေတောက်လျှောက်လိုက်ခဲ့ခြင်းဖြစ်ပါတယ်လိုက်ခဲ့တယ်လို့ထူးခြားပြောင်းလဲတဲ့အစဉ်လာဒီဖြစ်ခဲ့ပြီးမှကောင်းကြီးခံစားတဲ့လူမျိုးဖြစ်လာခဲ့ပါတယ်ဒါကြောင့်မလို့ယနေ့ခေတ်မျက်မှောက်ခေတ်မှာယုံကြည်သူများပျော်ရွှင်မှုကိုခရစ်တော်ထဲမဟုတ်ဘဲနဲ့အခြားနေရာမှာလည်းရှာလို့ရပါတယ်လို့ကျွန်တော်တို့တွေးဆောင်နေခြင်းဖြစ်ပါတယ်စစ်မှန်တဲ့ယုံကြည်သူမှန်လို့ရှိရင်မိတိအခက်ခဲလို့ကျွန်တော်တို့ကြော်လာရမှာဖြစ်ပါတယ်စာတာကတော့ကျွန်တော်တို့ဒီထဲမှာမရှာတဲ့အခြားနည်းရှိပါတယ်လို့ကျွန်တော်တို့တွေးဆောင်နေတာတော့အမှန်ဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ကယုံကြည်ခြင်းတည်ကြည်စွာနဲ့ဝမ်းမြောက်ခြင်းနဲ့တူကျွန်တော်တို့ခီးဆက်ရမှာဖြစ်တယ်မောရှေယောရှုတို့ရဲ့တည်ခြင်းရှင်ပေါလုတို့ပြေးတဲ့လမ်းကြီးအဆုံးတိုင်ပြေးတဲ့ခြင်းကိုကျွန်တော်တို့တာတကယူပြီးမှခရစ်တော်တည်ဆောက်ထားတဲ့အတင်းတော်ခရစ်တော်ပေးခဲ့တဲ့ဂတိတော်ကိုအခြေခံပြီးမှတာ၍ခွန်အားကြီးတဲ့တိုးဖွာတဲ့ယုံကြည်သူတိုးဖွာတဲ့အသက်တာဖြစ်လာအောင်ကျွန်တော်ခီးဆက်ရမှာဖြစ်ပါတယ်ရှင်ပေါလုကိုယ်တိုင်ဟောတဲ့အတင်းတော်ကိုတိုးဖွာတဲ့အတင်းတော်ဖြစ်လာအောင်ငြင်းညံတဲ့အတင်းတော်ယုံကြည်သူဖြစ်လာအောင်အားပေးခဲ့တဲ့တော့ကျွန်တော်တို့ခီးဆက်ကြရအောင်ဒါကြောင့်မလို့ကျွန်တော်တို့အမှုတော်ဆောင်များဖြစ်ကျွန်တော်တို့အတင်းတော်ပဲဖြစ်ကျွန်တော်တို့ယုံကြည်သူအားလုံးကြီးမားတဲ့ဘေးပတ်ဝန်းကျင်အတွေးအခေါ်များထဲမှာကျွန်တော်တို့အသက်ရှင်ရပါတယ်ကြီးမားတဲ့အတွေးအခေါ်အမျိုးမျိုးကြီးမားတဲ့တွေးဆောင်မှုအမျိုးမျိုးထဲအတင်းတော်ကိုလွန်မိုးလာဖို့အတွက်ဆွဲဆောင်နေတဲ့အချိန်ဖြစ်ပါတယ်ကျွန်တော်တို့အတင်းတော်ကရပ်နေမယ်ဆိုရှင်အပြင်ကဟာကျွန်တော်တို့စီမှာလွန်မိုးလာမှာဖြစ်ပါတယ်ကျွန်တော်တို့အလုပ်လုပ်မယ်ဆိုရှင်ကျွန်တော်တို့အတင်းတော်ထဲကယုံကြည်နေတဲ့အရာတွေအပြင်လောကကိုလွန်မိုးသွားမှာဖြစ်ပါတယ်ခရစ်တော်ဖြစ်စေချင်တာကကျွန်တော်တို့အတင်းတော်ကဘာကြီးကိုလွမ်းမိုးဖို့ဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကလည်းစပြီးမှဥဒ္ဒရှတဲတဖွင့်နေပြီးအမြဲခရစ်တော်နဲ့အတူခီးဆက်ကြရအောင်အဆုံးတိုင်အောင်တိစ္ဆာရှိတော်ငယ်သားကောင်းဆိုတာကတော့
တခင်နဦးရဲ့အစေကိုမခံဘဲနဲ့ယုံကြည်ခြင်းမျှော်လင့်ခြင်းချစ်ခြင်းတဲ့သူအတင်းသားများကိုဥဆောင်တဲ့လူအတင်းသားအချင်းချင်းမေတ္တာအားဖွဲ့တဲ့လူခရစ်တော်၌ပျော်မွေ့တဲ့လူဖြစ်ပြီးမှနောက်ဆုံးဓာတုတစ္ဆာရှိသောငယ်သားကောင်းများဖြစ်လာပြီးတည်ကြည်သောယုံကြည်သူအတင်းသားများဖြစ်ကျွန်တော်တို့ခီးဆက်နေမှာဖြစ်တယ်ဆိုတဲ့အကြောင်းနည်းငယ်ခွန်အားပေးလို့ပါလေရောက်စီလိုက်ပါဘုရားတခင်တောင်းကြည့်ပေးပါစေ